Hello, food trash up right there. Julia, I shan't debug hello, you wear the mama, sat outside the sayo, Tuamalo, where I met Julia and Yamalia, Dinema, two Sasame, Mamma, Pisa, Wela, Meso, if you're Julia, good ma sound, Nida, or Dido, a cook 7 days of your Jishun, the diet, food trash up right there, Julia, Julian Yamalia, so young, Pisa to do, Moe Ilima, Dio, Satya. Hello, Julian Yamalio, come on, my daughter, Janet, with my Payan Sandy. ပါပါလာပြီခုပါပီဇာရအောင်နောက်ကြပါလို့အော်ဂျူလီယာပီဇာဟက်ကပီဇာကိုစားမင်းအမေမေးကပီဇာကမနီယာဒါလေးစားပြမယ်အော်ဂျူလီယာစီကပီဇာမှာကြတော့ဒီနောက်မှာချစ်စီအများကြီးပါတယ်မင်းစီမှာမင်းစီမှာဆော့ဆစ်ပါတယ်ပေါ့နော်ဟောဆော့ဆစ်ပါတယ်ဒါကြာနေခါရတော့တူတူပဲထင်တယ်ပါတယ်ဒီစီစိုက်ကြအောင် ဆိုရင်ကျစ်တယ်အများကြီးပါတယ်အဲတောင်းရခါမှာပေါ့နော်အရသာလေးလေးနက်နက်လေးဒီပီဇာမှာချစ်ပါတဲ့အတွက်ကြောင့်စိတ်စိတ်ပဲပုံမသွားဘူးလေးလေးနက်နက်လေးနဲ့အငါးတက်လေးနက်နက်ကဲပီဇာကမန်တီးယားပီဇာကြောင့်ပစွန်အကောင်အကြီးပဲပြီးသွားလို့ရှိရင်ဆော့ဆစ်လည်းပါတယ်အဲ့တော့အရသာနှမျိုးပေါင်းပြီးတော့ပီဇာတစ်ခုထဲမှာပါတဲ့အတွက်ကြောင့်ပို့ပြီးတော့ကောင်းတယ်လို့ထင်တယ်မောင်းချစ်စွေများပဲအင်းပြီးတော့သ
နှမျိုးပေါ့နော်ပီဇာတစ်ချက်တည်းကိုအဲ့ဒါနှမျိုးပီဇာဆိုင်ဗီဇာဆားလာပီဇာမှာရဲ့ပီဇာဆားလာလူနှမျိုးရှိတယ်ဘေးသားစားတဲ့လူနဲ့ဘေးသားမစားတဲ့လူအမေကဘေးသားမစားတဲ့လူငါဘေးသားပါစားတဲ့လူဒါပဲနော်ပီဇာကနေမှာဘေးသားစားမှရမှာဘေးမှာလဲဆော့ဆိတ်အဲ့တော့ကိစ္စလိုက်ပြီးအခုပဲဟောက်ဝင်တော့မှဒီဘေးသားအထစ်ကိုသွားနူးနူးညံ့ညံ့လေးဖြစ်သွားအင်းဘေးသားကလည်းချွတ်ချွတ်ချင်းဖြစ်နေတာမျိုးမဟုတ်ဘူးသိလားဒီကဘေးသားအရင်နူးညံ့လို့ဘေးသားပါစားလို့ပေါ့ကျွန်တော်ရင်းသားလို့တော့ပါတယ်။ငယ်တိုင်းကကျွန်တော်အသားစားတာညံတယ်။အပေါင်းလည်းညံ၊ညံညံသားညံညံသားပဲ။မေးပါဟာစားကြည့်မယ်မေး။ဖွေးရဲ့။အော်။ညံကြတော့နှစ်နေမစားနဲ့။မေးနေရ။ပီဇာပေါ့နော်။အခုကျွန်တော်ကပီဇာ၊ကမ်ဘီယာပီဇာကိုမြင်ချင်မယ်။မေမေကမစားပါနဲ့။ပီဇာ။ပီဇာစားနေပြီ။ပီဇာကိုစားမယ်။မစားခင်မှာအာပေါ့နော်။တစ်ခုနဲ့တစ်ခုအပြောင်းလဲကြမှာနည်းနည်း drink လေးတစ်ခုတောက်လိုက်မယ်။တောက်လို့ရှိရင်ပါပြီးတော့အဲ့ဒါကြတော့အရသာမှာပို့ပြီးတော့နောက်တစ်ခုရဲ့အရသာကိုပို့ပြီးတော့ခက်ခက်မိမိထန်တာ။ခွတ်တည်ပဲစီစားနဲ့အလိုက်ဆောင်အောင်ပို့လာတယ်။ချီယုံနဲ့ cheese တွေအများကြီးပါမယ်။သိရတယ်ပေါ့နော်။ပြီးတော့ပဲအစိမ့်လေးလည်းပါတယ်။ပဲအစိမ့်လေးတချို့ကပီဇာစားလို့ရှိရင်နက်နက်သေးမကြိုက်ကြအောင်။မင်းကတော့နက်နက်သေးကြိုက်တယ်။ဟုတ်တယ်သူပို့လာတယ်လို့ထင်တယ်။ပိုလာတယ်လို့ထင်တယ်ဆို honestly ပြောရမယ်ဆိုလို့ရှင်ပီဇာဟတ်ကပိုလာတယ်အယောင်လေးရေစုံနေဟုတ်တယ်ဟုတ်တယ်အမလည်းပီဇာဟတ်ကအပြင်သူ့ရဲ့အပြင်ဟုတ်တယ်အယောင်လေးရေစုံနေအပြင်ဟာလေးကိုချိန်မယ်လို့ခေါ်တယ်ဟာဒါပေမဲ့ဘစုံနေပါဆိုရင်တော့ဒီမှာပီဇာဟတ်ပီဇာကမ်ဘီယာပိုမြန်မြန်ပါပီဇာကမ်ဘီယာဘစုံပိုကြီးရယ်ဟုတ်လားအကြည့်စားပြီပီဇာလေးလူပဲပါရဟာပထမဆုံးစားဘူးလားကောင်းတယ်ဒါပေမဲ့ဘယ်လိုပြောမလဲအဆက်အဟတ်တဲ့ပြောမလားဒီကအသိမ့်ကြသွားတယ်သိလားသွားတဲ့နည်းနည်းအဆက်ဟတ်ပူအဆက်ဟတ်ပူတော့ပြီးတော့ကံပြီးတော့ cheese အများကြီးပါပေးမယ်လေမအီဘူးသိလားဟိုဟာဖြစ်တယ်အီပြောင်းလေနနသေးပါနနသေးကြိုက်လို့ပဲလားမသိဘူးစားလို့စင်ပြေဒီမှာကြတော့ပုံအများကြီးလည်းပါတယ်ပုံကုံသွားလို့ဆိုပြီးတော့အစားလိုက်စားကြရတယ်မလို့ဒီနောက်မှာဆော့ဆိတ်အများကြီးပါတယ်အဲတော့ဒီပီဇာကမ်ဘီယာဒီပစုံကော်တေးပီဇာဟာဆိုလို့ရှိရင်တော့ဒီမှာဆောက်မဲ့သူတွေထဲမှာအရသာတစ်မျိုးကိုလည်းကြိုက်တယ်ဆိုလို့ရှိရင်တော့ပီဇာကမ်ဘီရဲ့ပစုံကော်တေးကတော့တကယ်ဘူး
ပိုင်တယ်။ဆော့ဆေ့ချ်တွေလည်းပိုင်တယ်။ဆပ်ပလိုက်လည်းအများကြီးပိုင်တယ်။ပစုံတွေလည်းအများကြီးပိုင်တယ်နော်။ပီဇာဟက်ကကြတော့သူ့မှာပြောကြရဆိုလို့ cheese အရန်များတယ်ပေါ့နော် cheese များတယ်ပြီးတော့ပါမော့တာပီဇာဟိုမှာတချို့တွေရပါပေါ့နော်ဘယ်လိုပြောမလဲဘယ်လိုပြောမလဲဟိုနုနုညံ့ညံ့ဟာကိုကြိုက်တယ်ကွာတချို့ကြတော့နည်းနည်းမာမှကြိုက်တယ်ပေါ့နုနုညံ့ဟာကြိုက်တဲ့လူစားလို့ရှိရင်ပီဇာဟက်ကဟာကိုစားဖို့ recommend ပေးတယ်ပြီးတော့ cheese အရန်များတဲ့အတွက်ကြောင့်ဘယ်လိုပြောမလဲ cheese lover တွေစားတဲ့ပီဇာတစ်ချက်ပါပဲဟုတ်ကဲ့ဒါနဲ့ပြောအောင်မယ်ဟိုပေါ့ site ပေါ့နော် site ကကြတော့ pizza company ဟာနည်းနည်းပိုကြီးရယ် pizza hut ကနည်းနည်းသေးရယ်ဒါပေမဲ့အရင်လက်မကွာပါဘူးဒါက6လက်မှဒါက8လက်မှ site ကတော့6ခုစီပဲအဲဈေးနှုန်းတွေဈေးနှုန်းလည်းတူတူပဲ top ဖြစ်တာ top ဖြစ်တော့မယ်ဒါက medium ပေါ့နော်မှားမယ်ဆိုရင်ဒီ pizza company ဟာဆိုလို့ရှိရင် medium နဲ့မှားပြီပါ pizza hut ကကြတော့ regular siteပြန်တခုပြောအောင်မယ် delivery ရှိရယ်ပီဇာဟတ်ကဟာပေါ့နော်အိမ်မှာနေပြီးတော့ Netflix ကြည့်ပြီးချေးချင်လို့ရှိရယ် favorite တင်မယ် food to you ကနေမှာလို့ရရယ်ပီဇာဟတ်ကပီဇာ company ကကြတော့ရန်ကုန် delivery door to door ကနေမှာလို့ရရယ်သိပ်ပြောလည်းမကြပါဘူးလွန်ဆုံးနိုင်ဘက်ပေါ့အဲ့ဒါဆိုစားလို့ရပြီအိမ်မှာ easy ပဲကိုလာလေးနဲ့ပေါ့အဲ့ဆိုမမေကဘယ်ပီဇာကိုကိုကြိုက်လဲပီဇာ company လားပီဇာဟတ်လားမမေက cheeseစိုက်တဲ့တဲမှာပါရပေါ့နော်။ဒါမှမဟုတ်ပြောရလို့ရှင်ဈေးနှုန်းချင်းတူတူပီဇာကမ္ပဏီကဟာပဲယူမယ်။အမမြင်ကြတော့ဘယ်လိုပြောမလဲ။ပီဇာဟတ်ကပီဇာကိုပို့ပြီးတော့စိုက်တယ်။ပြင်မင်းတို့ကငွေချင်းတွေနဲ့အများနဲ့သွားနေတာ။ငွေချင်းတွေဘရူလိုက်စားမယ်ဆိုလို့ရှင်။ဒါကကမ္ပဏီကတော့ဈေးလည်းတိတ်မကြီးဘူး။ပြောရလို့ရှင်။နည်းနည်းလေးကြီးရောစားပြော်တယ်ပေါ့နော်။ငွေချင်းတွေနဲ့ဆိုလို့ရှင်။ဒါပို့ဆင်ပြီးပါတယ်။အမတို့လိုအိမ်မှာပဲစားမဲ့သူတွေကြတော့အဲအိမ်မှာအေးလေးစားပြီးလို့နူးနူးညံ့ညံ့လေးစားပြီးရွှေရှင်လေးလည်းကြည့်လိုက်ပါဘော။ဟဲ့ကြောင်းတော့ပဲ Netflix and chill ပါလို့ပြီးပါသွား။ကောင်းလာပါသွား၏။အံပြေဘူးလား။ဆက်စားအောင်ပါ။ဘာလို့ပိုင်ရန်တွေ့ပါလဲ။အဲ့ကြောင့်လို့ဘာပဲသားပြီးပြီးအစာမကြေလေထိုးလျောင်းနေဖြစ်မှာကိုမစိုးရင်ရရင်ဖြစ်မစ်အဆောက်ရမယ်ခင်ရပြီဟုတ်ငေါ့တိုက်ပါဖတ်စာအောင်ပါနော်ဖတ်စာခြင်းလို့တောင်းဖတ်စာဖို့တောင်းစာတောင်းပါအော်အေးပါကလုံးကဝါဖာမဟုတ်လားဒီဖူတာကြပြည့်တတ်ကြည့်ရေဒီနေ့မှာဆိုရင်တော့ယူလင်းက recommend ပေးထားတဲ့ pizza hut က pizza ကိုကြိုက်လားမမေး recommend ပေးထားတဲ့ pizza company က pizza ကိုကြိုက်လားတခုခုပြောပြပေးသွားပါဟုတ်ဟုတ်ကဲ့အဲ့ဒါဆိုရင်နောက်တစ်ပတ်ရဲ့ food culture အစီအစဉ်မှာတော့ယူနီယာဘယ်လိုစားသောက်ဆံတွေတောင်းအောင်မလဲဆိုတော့ကိုဖတ်ငွေကြည့်ရှုပေးပါအောင်နော်ပီဇာတွေကြိုက်တယ်ဆိုလို့ရှိရင်တော့ဒီပီဇာတွေကိုအိမ်မှာကိုယ်တိုင်ကိုကြောက်ပါအောင်ပါယူစားသောက်နိုင်ပါတယ်ယူနီယာတော့မမပေးတော့ပါဘူးဒီနေ့မှာတော့ယူနီယာညီမလေးကလာဝယ်ကျွေးလို့စားရအောင်ဘိုင်ဘိုင်